ပရိသတ်များရှင်ရွှေမန်းဦးတင်မောင်ရဲ့ကြော်ကြားခဲ့သောဇက်တော်ကြီးများအနဲ့အခြားဇက်ယုတ်များနဲ့မတူတမူထူးခြားစွာဖြင့်လူချမ်းဇက်ယုတ်မှနေ၍ရွှေမန်းဦးတင်မောင်ကိုယ်တိုင်သရုပ်ဆောင်ကပြခဲ့တဲ့ဇက်တော်ကြီးတစ်ခုရှိခဲ့ပါတယ်အဲ့ဒီဇက်တော်ကြီးကတော့အများသိကြတဲ့နိဗတ်ဒေါ်လာရွှဲကုန်တဲ့ဇက်တော်ကြီးပဲဖြစ်ပါတယ်ရှင်သမားအာဇီဝကြကြတရားမြတ်မြတ်တတရောင်းဝယ်သောဖရာလောင်ရွှဲကုန်တဲ့ရောင်းကုန်တရက်ခေါင်းပုံဖြက်အမျက်ကြီးစားရမှကျေနပ်တတ်တဲ့ဒေဝရအလောင်ရွှဲကုန်တဲ့သူတို့နှစ်ဦးရဲ့မိမိတို့စေတနာလျောက်မိမိတို့ကံများအကျိုးပေးရပုံကိုအနုပညာမြောက်စွာတင်ဆက်ကပြခဲ့ရမှာအလင်္ကာရဲ့ဂန္ဓဝင်မြောက်နောက်ပိုင်းဇက်တော်ကြီးတစ်ခုဖြစ်ပါတော့ရဲ့ရှင်။ဧဝံဆရာညာရည်ညွှန်းပေးခဲ့သောထိုရွဲကုန်တဲ့ဇက်တော်ကြီးအားရွာသားရွှေမန်းဝင်းကိုရွှေမန်းသဘင်ဖွဲ့သူဖွဲ့သားများရွှေတစိတ်စုများရှင်ဒါလီလင်းတို့နဲ့အတူအဖိုးအမွေအဖအမွေကိုလက်စင်ကန်ဃာရဝပြုယခုတင်ဆက်ပေးကြမယ်သူနှစ်ဦးကတော့ဖျားလောင်ရွဲကုန်တဲ့ဖြစ်ရုပ်ရှင်သရုပ်ဆောင်ကြကြော်ဘူးဒေဝရလောင်ရွဲကုန်တဲ့ဖြစ်ရွှေမန်းချမ်းသာတို့ပဲဖြစ်ကြပါရဲ့ရှငThank you.
bia khin ma ro sin da bwa ya yue gong de la bia khin ma ro sin da bwa ya a twe la de yue ri ba bia ke li bia wet tha a twe la de yue ri ba ke li bia wet tha ya bwa ne chang bwa song zwa a lu bwa ne mingla bwa ni nya phaya bwa ne chang bwa song zwa a lu bwa ne mingla bwa ni nya swae cha bo mya swae cha bo mya tama si bwa ne miao yao ma swae cha bo mya swae cha bo mya tama si bwa ne miao yao ma jou yue le jui go da a mye we ga tong ja yi mya ta ji long me chan ma chan da ta ne long me chan ma chan da ta ji long me chan ma chan da အမြာဝိနေယမြာဝိနေယရေစီရာလောကေသူပမာအမြာဝိနေယမြာဝိနေယရေစီရာလောကေသူပမာအေးအေးမြာမြာလောယာဆန္ဒပြည့်စေကြောင်းယခုမျောကစုမွန်ပတနာရွေကုန်တွေကပြုတ်မြစ်တာပို့လျက်ပါရွေသေးပါခမရွေသေးပါခမအလိုရှိကဝယ်ယူနိုင်ကြပါတယ်ကျလို့ဒီတမအာဇီဝအဖြစ်ကောင်းရောင်းကောင်းဝဲအသက်မွေးဝဲကြောင့်ပြုသောရွေးစေဖြစ်ပါတယ်အယောင်းနဲ့အဝဲအဝဲနဲ့အယောင်းဆိုသလိုအကြောင်းပေါင်းသိအောင်လဲရောင်းပါမယ်ဗျရောင်းသူတစ်ချက်ဝဲသူတစ်မှတ်တာသူညီမြဖြစ်အောင်လဲစီမံရောင်းချပါမယ်ကျွန်ုပ်ဤဝဲယတနာများကိုဝဲယူစင်သသည့်နေ့မှစ၍တမျိုးလုံးတနယ်လုံးတရွာလုံးတပြည်လုံးကျမ်းမှချမ်းသာပြီးလမ်းပြကြပါစေဗျာမဝတ်ကျင်နေပေရေဘလကောင်းနေပြောပြောပေရွဲတယ်ဘလကောင်းနေပြောပြောတူရသူများရွဲကြွေးလို့ရွဲပေရွဲလိမ့်ရွဲပေရွက်ဆောင်ရွက်ဖောင်ရွက်ဖူးရွဲနူရွဲကြုံရွဲကိုယ်တွေများမှတ်မှတ်လိုက်နေနော်တူရရောင်းတဝင်းနဲ့ရွဲသူများရွဲတွေအမောင်းကျင်းချရင်မဲတူရခိုင်မာလာတဲ့ရွဲဒီတော့ကင်ကချရင်ကွယ်ဟောတက်ပြီးရှိတဲ့ရွဲဘယ်ရထီးမဲငါရွာဆောင်မှာရွာဟဲ့ဘာလို့ကြာဟဲ့ဟဲ့ကျောက်ခေါ်လာလားမှန်ပါဗျာဘာလဲဗျာဘာလဲဗျာအော်အဆွေတော်ဘယ်ုံများကြွမြန်းမလို့ပါလဲလို့ကျောက်ကဟောဒီသေလီကတိုင်းမြန်းနေပြီးတော့ဟောအရိဋ္ဌပူရာတိုင်းယူသွားမလို့လူဟန်ချလိုက်လေဗျာကျောက်လည်းဒီသီလီကတိုင်းနေအရိဋ္ဌပူရာတိုင်းယူသွားမလို့ပဲဗျာဟာခမရနေကျောင်းနဲ့တကီးလေးဖြစ်နေပါဘောလားဗျာ
ဟောဆိုတော့လေတလေးလေးစီတကြီးကတော့ရဲစားဆိုတာကောင်းကြီးမင်္ဂလာတည်းမဟုတ်ဘူးလားငလေးတိုးရဲမစားနိုင်ဘူးတော့အစားပုတ်ပဲဒီဘုံဒီဘုံမသိလို့မသိလို့တည်တည်နဲ့တည်တည်နဲ့မေးလိုက်ပြစင်ဘာကုံတွေပါလိဘာကုံတွေပါလိရွဲကုံလေဗျာရွဲကုံပါဗျာရွဲဟုတ်ပါရွဲဟုတ်တယ်ခင်ဗျာဗျာကျုံရောင်းနေမှသိရသားနဲ့ခင်ဗျာလေးကျုံနေတခီးတယ်တစီဝါရဲဟုတ်သေးပါဘူးတလေရဲစီတခီးရဲစာတခီးရဲစာတိုးရဲစာဆိုကောင်းကြီးမင်္ဂလာမဟုတ်ပေဘူးလားတခီးရဲစာလုံးမြမသွားရတော့သွားတော့မှာပေါ့ကလေးကလပီလဲလပီဘူးဟဲ့သွားတော့သွားတော့မှာပေါ့နော်ဒါပေမဲ့ဟိုရောက်တဲ့ခါမှာခင်ဗျာကုံတဲ့စီကန်တော့နားလေလိမ့်မယ်နဲ့တူတယ်ကုံတဲ့စီကန်ဟုတ်တယ်လင်းစမ်းမအောင်လေမှတ်ထားကုံတဲ့စီကန်ဟိုရောက်တဲ့နေ့ကြုံရောင်းတဲ့နေရာကိုခင်ဗျလိုက်မရောင်းရဘူးနော်ကြုံရောင်းတဲ့နေရာကြီးလိုက်ရောင်းရင်ရောင်းကြည့်စမ်းထန်လာတဲ့တပိုးကြီးအယောထိတော်မှာဟုတ်ကြည့်ဆိုပြီးချခဲ့မှာကောင်းပါပြီဗျာကျုပ်ကတော့ခင်ဗျရောင်းတဲ့နေရာလိုက်ရောင်းရင်ရောင်းမှာပဲကောင်းလာပါပြီဗျာအဆွေတော်ရဲ့သဘောတော်အတိုင်းပါပဲကျွန်တော်သဘောတူပါလားသဘောတူပြီလားတူပါလားဗျာသဘောတူညီကြကြရဲ့တွားမယ်ဟဲ့သွားရောရွေးကုန်တယ်လာပြီဗျာခင်မတို့စဉ်းစားဖို့ရရဲ့ရောင်းတော့ကုန်ရတယ်လုံမတို့ဆိုရဝဲအသွေးလာတဲ့ရွေးတွေပါကဲလေးပြောင်းဝဲချာဟာလာမကြီးမေလာခေါ်ဖယောင်းပွဲနဲ့ကြောင်းပွဲစုံစုံအလူပွဲနဲ့မင်္ဂလာပွဲညီညာတခါရွေးလို့ဝဲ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 စင်းတော့မစင်းနဲ့ခွဲအမရဲ့စင်းတော့မစင်းနဲ့ခွဲစွဲကြဖို့များစွဲကြဖို့များတမာစီဝါနဲ့မြောင်ရောင်းရောင်းတမာစီဝါစွဲကြဖို့များအပေါ်စွဲကြဖို့များတမာစီဝါနဲ့မြောင်ရောင်းရောင်းဒီနေ့တူကောင်လေအချုံကုန်တရဂုံဘုံဖြန့်အမြတ်ကြီးဆောက်ရမှာလေကျနာထောင်ဓမ္မတာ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 အယောရဲ့အဖေကိုလိုက်တော့အလင်းမပင်းမခစ်တဲ့ကြီးဖြစ်လာမယ်ဟုတ်ကြပါဗျာဝါလေဝါလေဘာဖြစ်လို့ဒီနေ့ခွဲနေရတာလဲပပရဲ့မလုံမှာပေါ့ပပရဲ့ငါမင်းမလုံပြရများတယ်မို့လားကဲပေးစမ်းပါပပရဲ့ပါခွဲငါမင်းလေးတက်တာအောင်လို့ဒီခွဲထားပြီလို့ငါမင်းရဲ့ဩပပရဲ့ရပါတယ်ပပရဲ့ပပအိမ်ထဲမှာအသားလေးအနာပါယူစမ်းပါအေးအေးအေးငါမင်းရေကဲဒါဆိုရင်လည်းဖွာသွားပြီးအနာယူမယ်နော်ကြားလားငါမင်းဟုတ်ကဲ့ပါပပငါမင်းလေးချီရတယ်မင်းမပပနဲ့ခွဲโอ้ปู่ว่าเลยช่วยเอาก้องยัดเลยยุงมารู้สู้ยาเว้ยนะฮะหาหน้ามาอีกเลยเกิดเอาขอดล่ะขอยินละเลยละเลยช่วยเถอะช่วยเถอะตะขอยืนโหเว้ยๆๆๆซื้อไม่ซื้อนะกวยซื้อတော့မစင်းနဲ့ကွယ်တကောလေအယောင်ကုန်ပြန်ဆုံးကုန်ပြန်ကျင်းနာတာတော်မပါဓမ္မတာဓမ္မတာဓမ္မတာအယောင်ဝရဲ့အစ်စ်တွဲလိုက်တော့လည်းမပေးတော့ခစ်တဲ့ချင်းကြီးဖြစ်လာမယ်ရွတ်တယ်ရွတ်တယ်ဘာဘာရွတ်တယ်ဗျာရွတ်တယ်ဗျာလာပါဦးဘာဘာရဲ့ဘာတော့ကွယ်ရွတ်တယ်နော်ရွတ်ဘာလို့မလို့တော့ဩပပရွှဲတယ်လာတယ်ပပရဲ့ရွှဲတယ်လာတယ်ဟုတ်တယ်ပပရဲ့အဲ့ဒါဘာဖြစ်တော့ငါမြင်ဟုတ်သမီးလေးရွှဲလေးတွေလို့ကျွန်တော်မြင်ဝယ်ပေးပါပပရဲ့နော်ဝယ်မတော်ရှိဝယ်မတော်ရှိအပွားရွှဲတယ်ရွှဲတယ်ရွှဲတယ်ပပရောပြည့်ပြည့်စုံစုံညံ့ညံ့သာသာမဟုတ်ရွှဲတယ်ငါမြင်ဘာနဲ့ဝယ်မလဲဘာနဲ့ဝယ်မလဲရွှဲတယ်ပလေငါမြင်ရဲ့ညရွှဲရတယ်ပြဲသကောရွေးရွေးလိုချင်နေတာဘွားရဲ့ခက်လိုက်တာငါတို့ကတော့ခက်ပြဲပြဲဒီမ
မငါမီးဝဲစီရတပြားမရှိဘူးလေငါမီးရဲ့ဟမ်ညီဖိုးနဲ့တက်တော့ငါလို့မဟုတ်ဘူးတို့ငါသာချမ်းသာသာသာပြည့်ပြည့်စုံစုံနေရတာဝယ်မဲ့တော့ရှိတယ်ဝယ်ပါလေဘာနဲ့ဝယ်ပါလဲဒီမှာမသိဘူးပါဝိနေမှာအခုမှတရရတယ်ဘွားရဲ့အခုထက်တုန်းကကြိုင်ခဲ့တယ်လीခွက်ကြီးတစ်လုံးရှိတယ်ခွက်ကြီးတလုံးလေအဲ့ဒီခွက်ကြီးရှိတယ်အဲ့ဒါခွက်ကြီးတုံးမမီးရဲ့မီးရိုလေအဲ့ဒီခွက်ကြီးနဲ့ရွဲလေးတွေရသလောက်လွှဲပြီးပါဖဖရဲ့နော်ခွက်ကြီးမီးရတော်တော်ပူစားတာကိုကျွန်တော်သတိချင်ကြားလိုက်ကျွန်တော်ကကဲရွဲလေရွဲလေကျမမပါရေကဲတော်ရွဲလေနော်အိုးမောင်ရဲတဲ့ဘာလဲဘွားကြီးဘာလဲဘွားကြီးအိုးဒီလိုပါမောင်ရဲမောင်ရဲရွဲတွေဟာအမတန်မှလှလွန်းလို့အပွားရဲ့မိလေးကဆွဲကျင်လှကြီးရဲ့ဆိုပြီးအပွားပူဇော်ပါတယ်အပွားတော်မှာဝေဒရာငွေကြီးတပြားလည်းမရှိပါဘူးမရှိဘဲနဲ့မြတ်ဒါပေမဲ့သူ့အဖို့လက်ထက်တုန်းကကြံခဲ့တဲ့ခွက်ကြီးတစ်လုံးရှိပါအေးဗျအဲ့ဒီခွက်ကြီးနဲ့ဟောဒီကမောင်ရဲ့ရွဲတွေနဲ့အနည်းငယ်မြလဲခဲ့ပါလို့အပွားတောင်းပါပါတယ်တောင်းပါပါတယ်ငါမြည်ခွက်ကြီးလားအေးအေးအေးအဲ့ဒီခွက်ကြီးတော့ကြည့်ကြည့်နဲ့မြင်မြင်သွားယူမြင်သွားယူအချိန်မဆွဲနဲ့ခဏတိမ်နေမဟုတ်ဘူးဒါပေမဲ့ဘွားရဲ့ဖေရောင်းတော့အဲ့လိုကြောင်းရတယ်ကြောက်လိုက်ပါခွာရဲ့နော်ကြီးလို့ကြီးပါပြီခွာရဲ့မွေးခွေးကြီးလာထူတော့ထူတာကြံပါအိုးရှင်တကြီးဆွဲကုန်နေလေဆွဲကုန်နေလေခင်ဖေးလို့တော့မရဘူးလာတော့လောက်ပြီးပါတော့လောက်ပြီးပါလေးကြီးပါလားမောင်ကြီးရဲ့လေးကတော့တော့မောင်ကြီးရဲ့ဟာနီးကြီးဘာလဲဘာလဲအပေါ်နေသားနေကိုကြီးကတတော်လေးကမပြရမနဲ့အချောင်းလေးဦးပဲဟဲ့ဟဲ့ဟဲ့တန်ဆာအုံးခွဲနှစ်ခွဲကနှစ်ခွဲကဘာကမတော့မကြဘာကမတော့မကြပေးဝဲမြတောင်းမတန်ဘူးဟဲ့နှစ်ခွက်ကနှစ်ခွက်ကဘာကမတုံးမကြဘာကမတုံးမကြပေဝဲမြအတောင်မတန်ဘူးဟဲ့ဒီမဲ့ငါပစ္စည်းကိုငါပစ္စည်းကိုဂျီစုရမ်းစစ်မကူနဲ့ငါပစ္စည်းကိုငါပစ္စည်းကိုဂျီစုရမ်းစစ်မကူနဲ့လမ်းလမ်းဘုခဲမလဲလမ်းဘုခဲနှစ်ခွက်ဆုံးဘာလို့ဆရာလဲဟဲ့ကိုစီကိုလက်ထဲရောက်မှာပို့ဆုတ်ပါလေဒုက္ခအသားလေးအသားလေးမူလကြီးသွန်နေတဲ့တနေရာမှာသွားရှောင်းမယ်ပြိမပြန်လာပြီးတော့ကိုပိုင်နဲ့ခွကြီးကိုပြန်သိမ်းမယ်ဟောရခွတ်တယ်ဟောရဲတယ်ရွှဲကုန်းနေလာပြီဗျခင်လမတို့စဉ်းစားပွဲရအတွင်လာတဲ့ရွယ်တွေပါဗျာကဲလေးဗျာဝဲချာကျင်းနေလာတယ်ကောဖယားပွဲနဲ့ကြောင်းပွဲဆုံစွာအလူကြီးလိုက်တာနဲ့မင်္ဂလာပွဲနဲ့ညာသဘောကောင်းနေတော့လာနာစွဲကြဖို့ညာစွဲကြဖို့ညာသမာအာစီဝါနဲ့ဒီမြောင်ရောင်းပါစွဲကြဖို့ညာသမားစီဘွားနဲ့ညီမောင်ရောက်ပါသဘောကောင်းလိုက်တာကျုံရွေးလေးတွေကိုယ်တော်အမြဲဝဲကားတုံးကြရင်ဗျာတချီမျိုးလုံးလဲစမ်းမချမ်းသာဝန်းလာလိုက်တာတနေ့လုံးမဲစမ်းမချမ်းသာတပြည်လုံးမဲစမ်းမချမ်းသာအပြောင်းဝင်နေရမြားဝင်နေရရည်စီတာလောကဲ့သို့ပမာအေးအေးမြားမြားလူရဆန္ဒပြည်စီကြောင်ဒီခုမျောကသူမဘဒနာရွယ်ကုန်သေးကမျိုးမြစ်သာပို့လျက်ပါဟုတ်ကဲ့ပါရှင်ခဏလေးနော်ဖဖွားကြီးဖဖွားလာပါဦးဖဖွားကြီးအေးအော်ဘာတော့မမီးရဲ့ဖဖွားဘာတော့အေးဘာတော့ရွှဲတယ်လားဗျာမီးဖဖွားရဲ့ရွှဲတယ်လားဗျာမီးဟုတ်ကဲ့အဲ့တော့ဘာဖြစ်လဲငါမီးရဲ့မီးလေ
ဲ့ရွယ်လေးလေးကိုလိုချင်လို့လို့မှာပွားပွားရဲ့နော်မြို့ကလေးညာငါမြေကြီးကလည်းခဏခဏပူစားနေတာကိုဘာနဲ့ဝယ်မှာတော့ဘာနဲ့ဝယ်မလဲဟင်အစွားတော့ငါရွယ်သေးရလေးကန်ကောင်းလို့နော်အဲ့ဒီရွယ်သေးရညို့ကန်ကောင်းတော့ရိတ်မသွားနာနားလေလားဩပွားပွားကလေအခုရွေးသေးရအင်းရွေးတယ်နဲ့မတူဘူးပွားပွားရဲ့ဟဲ့မတူဘူးလားဟုတ်တယ်နော်ရင်ကြီးချင်းနဲ့လည်းပြည်စုံနဲ့နောက်ပြီးသူ့ရဲ့ပြောပုံစိုးပုံကြည့်ရတာရင်ကြီးတိမ်မွေးလာပါတယ်ရုပ်ဤလက္ခဏာလေးကြည့်ရတာလဲတစ်ဖက်သားပေါ်ညတာကနာခရုနာဓာပြီးအမှန်တရားပြောကြမဲ့ပုံကုန်နဲ့တူပါတယ်ဖွားရင်နော်ကဲပါငါမြည့်ရဲ့ငါမြည့်ရဒီလောက်တောင်လိုချင်နေမှတော့အဖွားလဲပေးရမှာပါကဲကဲကဲသွားယူပါဦးဟုတ်ပြီဖွားအိုးမောင်ရဲတယ်ပြောမိခင်เออดิโลว่ามองยิงเยมองยิงเยย้วยดิหาอมตะมาหละล้นโลอพวาเยมีลีกาซ้วยจินหละจีเยซุบิอพวาปูจาบาเดอพวาโรมาเวเตียงวยเจติบยาเลไม่ရှိပါဘူးกွယ်ดาเบดิตูอพวาละแท้ตรงกาจั่นแก่เดขวัจิตะลงရှိပါအဲ့ဒီခွက်ကြီးနဲ့ဟောဒီကမောင်ရင့်ရဲ့ရွဲတွေနဲ့အနေငယ်မြလဲခဲ့ပါလို့အဘွားတောင်းမှမှာတယ်တောင်းမှမှာမမြဲကောင်းလာပါမိခင်မိခင်ထံတွင်ရှိသောခွက်ကြီးအားကျွန်တော်ကကြည့်ရှုခွင့်ပြုပါမိခင်အေးအေးအေးငါမြည်ရဲ့လာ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 ငါမြည်လေးလာငါမြည်လေးလာအမေရမတင်နဲ့ငါမြည်ရဲ့ Okay ဘဘကြလေးနော်ကြည့်ပါမောင်ရင့်ကြည့်ပါကြည့်ပါကြည့်နေဘဘယူရွဲလေးပြီးမိတယ်နေလုံးနာရဏီရွှေခွက်ကြီးပါတကားဘုရားဘုရားရွှေခွက်ကြီးလေဘုရားရွှေခွက်တဲ့တော့အိုးမိခင်ကြီးမိခင်ကြီးဤခွက်ဒီကားကြီးအသပြားသိမ့်ချိုက်တဲ့ရွှေခွက်အစ်စ်ဖြစ်ပေသည်ရွှေခွက်အစ်စ်ဖြစ်ပေသည်ထုံမြောင်လုံးအဖို့တန်မာသောဥစ္စာပစ္စည်းများတို့သည်ကျွန်ုပ်ဤခြံတွင်ပါမလာခဲ့ပါတည်း။ဟာရေ။လိုရလိုက်တာ။အိုးမိခင်ကြီးမိခင်ကြီးဤခွက်ဒီကားကြီးအတပြားသိမ့်ထိုက်တဲ့ရွှေခွက်အစစ်ဖြစ်ပေသည်။ရွှေခွက်အစစ်ဖြစ်ပေသည်။ထုံမြောင်လုံးအဖို့တန်ပါသောဥစ္စာပစ္စည်းများတို့သည်ကျွန်ုပ်ဤခြံတွင်ပါမလာခဲ့ပါတည်း။ကြည့်ကြသိရပါပဲလေမယမယသူတော်ကောင်းကြီးပြောပြလို့အကြည့်ကြသိရပါပဲကြီးဟိုမကမသူဝဲကုန်းတဲ့သူကအကျူပါရဲ့ရဲ့ဆက်ဆက်ပဲဝဲများလာမတမ်းဘူးလို့သူသွန်ပြီးတော့မြေသူပြစ်ခါသွားပေါ့ဒီဤရွှေခွက်ဒီဤရွှေခွက်ဒီအမောင်နဲ့သာထိတ်တမ်းမာ၍ဒီဆုံးတစ်ခုသောပစ္စည်းကိုသာမထုတ်အားပေးခဲ့၍ယူသွားပါတော့သဘောရှိရသည်ဟုတ်ပါတယ်ဟေးကျုပ်ကလည်းအဖွာလူပါစည်တနာညူကြီးမောင်ကြီးရဲ့ရုပ်ရည်တည်တည်တရားမျှတဲ့လက္ခဏာရှိသည်ကျုပ်ကလည်းအဖွာလူပါစည်တနာညူကြီးမောင်ကြီးရဲ့ရုပ်ရည်တည်တည်တရားမျှတဲ့လက္ခဏာရှိသည်လူရုပ်မာကတိလူရုပ်မာကတိမူသားစကားတွေပြောသွားလေသည်မူသားစကားတွေပြောသွားလေသည်ဟောလူရုပ်မာကတိလူရုပ်မာကတိမူသားစကားတွေပြောသွားလေသည်မူသားစကားတွေပြောသွားလေသည်ဤရွှေခွက်တိဤရွှေခွက်တိမောင်ကြီးလေလားထိုက်တမလူอยู่ตัวมาတော့ตบอชิยาดิเอ้อยู่ตัวมาတော့มองมาတော့มองอยู่ตัวมาတော့เนาะเจซุជីมาละบาระมีกินเนี่ยนมาเอ้ๆๆๆเจโนอิยวยเยรณาเมียเนี่ยอีชวยกั่วจีอาเล่เล่ตีเก็บบาสู้ยินเล่เล่เล่ตีเก็บบาเมตุเวญาเล่เจโนอิถวนเนยวยอิตันอาตันจีอะตะเปีย900ตันมาดิเจโนถันเนงวยซาอะตะเปีย900เล่ปาปาตีดิအခုပေါင်းတန်ဖို့အသပြတစ်ထောင်အားမိခင်တို့ကပေးရခဲ့ပါမယ်။ဆိုရရင်မြစ်တဲ့ပကန်းတို့ကူးရန်ကတို့ကအဖြစ်ရှစ်ချက်သောအသပြကိုသာကျွန်တော်ကပြန်လဲပေးရပါမိခင်။ကောင်းပါပြီ။ကောင်းပါပြီ။ကောင်းပါပြီ။ဟဲ့ငါမြည်ရွယ်လေးယူလေးရွယ်လေး။အမလေးခြေထားလှလိုက်တဲ့ရွယ်လေးတွေသွားသိမ့်သွားသိမ့်။ဟုတ်ကဲ့ပါ။မြည်သွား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 ။ကဲမောင်ကြီးမောင်ကြီးရဲ့ဆန္ဒပြည့်ဝပါစေမယ်ကွယ်။ငါမြည်ရဲ့
ဘာတပြားချစ်ချာယူလာခဲ့ခွဲယူလာခွဲယူလာခဲ့ယူလာခဲ့ဟိုဒီမှာအတပြားချစ်ချက်ပါအေးအေးအေးပြေးလိုက်ပြေးလိုက်ငါမီးလေးအချိန်မနှောင်းခင်ခီးဆက်အောင်မမို့ခွင့်ပြုပါဦးမိခင်နော်ကောင်းပါပြီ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 အမလေးကြည်လာသူတော်ကောင်းလေးဘွားကြီးဘွားမင်းကဘာလဲလာလိုက်တဲ့ရွဲတွေပါလေဘွားကြီးပြီးတော့ကျွန်တော်ခုမှလာတယ်ဘွားကြီးရှုပ်ကကြီးကိုထမ်းငါနဲ့ထိုက်တယ်နဲ့ရှုပ်ကကြီးကိုထမ်းအရင်ပြန်လွတ်မှာဟောမလို့ဟောမလို့တလန်းချင်းပြန်မှာပါငါလည်းမပြောခြင်းဘူးပြောလို့ပြောလို့ပြောလို့ဟေးကောင်အာငါရှုပ်ွက်ပြန်မလုံးနဲ့လေမင်းငါရှုပ်ွက်မလုံးနဲ့အညာတော့လည်းနော်ဟာငါရှုပ်ွက်ပြန်နေတာအာမလေးမလုံးနဲ့မလုံးနဲ့ပြဲသွားမယ်ဒီတစ်ထဲတော့မနေလူထားရတယ်ဘာရှုပ်ွက်တော့
八水罐头，咦，你水罐你咋咋？你水罐你咋咋？我水乌龙你不弄弄，表皮白下落下嘛？哦，排掉那种。八水罐头，妈，八水罐妈妈修，八水罐妈妈修。你哈嘞，杜苗别西没得幺六斤呢？嘿，老板公鸡，老板公鸡，呸，短命。老板多好弄，嘿嘿，怎么来着？啊，是的哦。赵赵姐，小姐，姑娘嘛，姑娘，水果子好贵，等下过江检查了，等下过江检查了。哎，怎么来？没拿水果口罩，别戴。哪里来？没拿水果口罩。哎，别戴。没戴，老热闹，没老热闹。别戴，要嘛就。哎，把水果来，哎，你水果你咋？我学长老没有了苗多呗，爸妈不丢，都娘必须要么这样落进来。嘿，老板讲你，老板讲你，小家老板表妹，他呗。比我那个老李了么的。干嘛嘞？还干嘛嘞？你我学过考他的。不然你还是过的，你还是过考察的。八水关嘞，哎，八水关嘞，八水关嘛没西部，嘿，都是有耶。不是的，我有看。旁边没掉的，掉没掉出来过家。干嘛嘞？嘿，你不用嘛。罢了。不然你还是过，你还是过过。你还是过过白马过了哦，俺来想买。白草。阿秀过来，阿秀过来，妈妈媳妇喊，我塞油，耶！哪个？哎，你把狗逼，把狗逼，把狗逼，来。